ပြည်သူများအားလုံးပဲမင်္ဂလာပါတကြံမိုးဇာကားကိုမြန်မာနိုင်ငံမှာမသိတဲ့သူမရှိအောင်နာမည်ကျော်ကြားခဲ့သလိုအဲ့ဒီဇာကားတွေကနှစ်ကိုယ်လူချစ်တဲ့မြတ်တခြင်းကလည်းလူကြိုက်များတဲ့တခြင်းတစ်ပုဒ်ဖြစ်ခဲ့ပါတယ်ဒီနေ့ဒီတိုင်အောင်မင်္ဂလာဆောင်တိုင်းမှာမပါမဖြစ်ဖွင့်ရတဲ့တခြင်းတစ်ပုဒ်လို့ဆိုရင်းလည်းမမှားပါဘူးဒီတခြင်းကိုရေးသားခဲ့သူကတော့တေးစာစုဆရာမျိုးမကိုပေါ်ပဲဖြစ်ပါတယ်မျိုးမကိုပေါ်ဟာမန္တလေးမြို့မှဒုတိယအသင်းမှာထင်ရှားတဲ့တေးစရာနဲ့ဂီတာမှုလည်းဖြစ်ပါတယ်မြို့မကိုပေါ်ကို1928ခုနှစ်တွင်ဖခင်ဦးပေါ်အမိဒေါ်လာတို့ကမန္တလေးဓာတ်ရန်ရံမှမွေးဖွားခဲ့ပါတယ်အမိရင်းကတော့ဦးကျော်စိုးဖြစ်ပါတယ်မြို့မကိုပေါ်ဟာအသက်20နှစ်ရွယ်မှာမြို့မဒုတိယဝိုင်းတွင်ဆက်စုပ်ဖို့မဟုတ်သူဖြစ်ဂီတလောကတွေကိုစတင်ဝင်ရောက်ခဲ့ပါတယ်မန္တလေးရုပ်ရှင်မှာကင်မရာဆရာဖြစ်လုပ်ကိုင်ခဲ့ပြီး1949ခုနှစ်တွင်သချင်းများစတင်ရေးသားခဲ့ပါတယ်1962ခုနှစ်မှာတော့ကိုပိုင်မြစ်တာဇာတ်ကားအတွက်ရုပ်ရှင်ဓာတ်ပုံထူးချွန်စုအကယ်ဒမီကိုဦးလူကလေးနဲ့အတူပူရရရှိခဲ့ပါတယ်1985ခုနှစ်မှာယုံတင်ပြသခဲ့တဲ့သကြံမိုးရုပ်ကင်ဇာကားမှာနှစ်ကိုယ်လူချစ်သမျှတခြင်းနဲ့1992ခုနှစ်ကယုံတင်ပြသခဲ့တဲ့ဒဏ္ဍာရီဇာကားမှာအောင်စေမင်္ဂလာတခြင်းများမှာဇာကားများနေတူအထူးထင်ရှားလူကြိုက်များခဲ့ပါတယ်ဒါအပြင်မြို့မကူဘောဟာသကြံမိုးရုပ်ရှင်ဇာကားအတွက်ဂီတာပိုင်းဆိုင်ရာတာဝန်ခံဂီတာမှုဖြစ်လဲဆောင်ရွက်ခဲ့သူဖြစ်ပါတယ်သူရေးသားခဲ့တဲ့ချစ်အာယုံနှစ်ကိုယ်လူချစ်သမျှပန်းမျိုးတရားနှုတ်ကွန်းဆက်တဲ့ချံချစ်သူနဲ့သာဆိုပါရင်ချစ်ကပါတဲ့နှစ်ယောက်တည်းမောင်မေတို့နှုတ်မခွဲလန်းကျင်မဲ့စတဲ့မြမတန်းစင်တခြင်းများမှာလူကြိုက်များထင်ရှားခဲ့ပါတယ်။နောက်မှာတော့မြို့မတီဝိုင်းရဲ့မျိုးဆက်တဲ့လူငယ်များကိုတင်နှံများတင်ကြားပေးခဲ့ပြီးမြို့မဒုတိယအသင်းကြီးရဲ့ဥက္ကဋ္ဌဖြစ်လဲတာဝန်ယူခဲ့ပါတယ်။2019ခုနှစ်ဖေဖော်ဝါရီလမှာတော့ကြုံခဲ့ရတဲ့ဘဝမှတ်တိုင်များနဲ့မြို့မဒူရီယာအသင်းကြီးအကြောင်းစတဲ့အနုပညာတန်တန်းတစ်လျှောက်ကိုရွေးအကြောင်းအရာများကိုအတိတ်လမ်းသို့အလွမ်းပြေစာအုပ်ကိုရေးသားထုတ်ဝေခဲ့ပါတယ်ဆရာကြီးမြို့မကိုဘောဟာအသက်65နှစ်2020ခုနှစ်ဩဂုတ်လဆန်းမှာမန္တလေးပလဲဝင်းရဲ့နေအိမ်မှာဆန်းနေရတီးပြီးလက်ကြရာမှာပေါင်ကျိုးခဲ့ပြီးအိပ်ရာထဲလဲခဲ့ပြီးတော့ဩဂုတ်လ28ရက်နေ့ညနေပိုင်းမှာတော့ကွယ်လွန်အိပ်ဆာရောက်ခဲ့တာဖြစ်ပါတယ်ဆရာကြီးရဲ့အနုပညာနဲ့သူခုမှလက်ရာကောင်းများကတော့ထာဝရရှင်တန်နေအောင်မှာဆိုတာကိုတင်ဆက်ရင်းနဲ့ဆရာကြီးကောင်းအောင်သူကတိလာပါစေလို့ဆုတောင်းမေတ္တာပို့သလိုက်ရပါမယ်ဗျာ။